23 ရက်စက်တလ2020ပရမတ္ထသစ္စာတရား4ပါးရှုထောင့်ဘက်ကနေကြည့်မယ်ဆိုရင်တကယ်အမှန်တရားမှာစိတ်စိတ်တည်းယုံနေနိဗ္ဗာန်မဲ့တကယ်ရှိပါတယ်။ငါတို့ယောက်ျားမင်းမှာပုဂ္ဂိုလ်တ attva ရဲ့အဖြစ်နဲ့ဖြစ်တည်နေတဲ့အတဝိညာဉ်လေးပြာကောင်ဆိုတာမရှိပါဘူး။အတ္တသဘောမပါပါဘူး။စိတ်စိတ်တည်းယုတ်တဘောကအကြောင်းကြောင့်ဖြစ်ရတဲ့အကျိုးအစာထုတ်ပြီးချုပ်ပြောင်းနေတဲ့မမြင်ချင်းဆင်းရဲချင်းငါးပိုင်းငါးဆအဖြစ်နဲ့စုကန်းလို့မရတဲ့အနိစ္စဒုက္ခအနတ္တသဘောတရားပါမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောကတော့အကြောင်းကျူးကင်းတဲ့မြဲတဲ့ချမ်းသာတဲ့အတ္တသဘောမဆောင်တဲ့နိစ္စဒုက္ခအနတ္တသဘောပါ။တနည်းအားဖြင့်ပြောမယ်ဆိုရင်မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောကလို့ရင်ဖြစ်ပြီးပြတ်နေတဲ့ရုပ်နာသဘောပဲတကယ်ရှိပါတယ်။ဒီနေရာမှာနိဗ္ဗာန်ကိုလည်းအာယုံရုပ်နာကိုလည်းအာယုံလို့မယူရပါဘူး။တချို့ယောဂီတွေကနိဗ္ဗာန်ကိုလည်းအာယုံ၊ယုံနံကိုလည်းအာယုံယူလို့အစကတည်းကယူလိုက်ပြီဆိုရင်ယုံနံရဲ့မရှိမှုချုပ်ဖြတ်မှုကိုသိယုံနဲ့နိဗ္ဗာန်အာယုံကိုမျက်မှောက်ပြုနေပြီလို့အထင်မှားသွားတတ်ပါတယ်။တကယ်တမ်းကျတော့တကယ်အမှန်တရားရှုတော့ဘက်ကကြည့်မယ်ဆိုရင်စိတ်စိတ်တည်းယုတ်ကလည်းသဘောနိဗ္ဗာန်ကလည်းသဘောပါစိတ်စိတ်တည်းယုတ်ကဘယ်လိုသဘောလဲဆိုရင်မမြဲတဲ့ဆင်းရဲတဲ့အဆိုးမရတဲ့ဒါမညာလက္ခဏာတွေရှိတဲ့သဘောပါနိဗ္ဗာန်ကတော့မြဲတဲ့ချမ်းသာတဲ့အတ္တသဘောမဆောင်တဲ့မိစ္ဆာဒုက္ခအနတ္တလက္ခဏာရှိတဲ့သဘောပါကြံပထမအောင်ဆုံးအဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောကလွင်ဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တည်းယုံသဘောပဲတကယ်ရှိတယ်ဆိုတဲ့အမြင်ဘက်ကနေဘောဇေယုံနဲ့ဖြစ်စေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့အရင်တတိထားတတ်ရပါတယ်စောင့်ကြည့်တတ်ရပါတယ်အပိုင်းကဆိုင်အမြင်နဲ့ပုံတထန်တွေအမြင်နဲ့အာယုံကစိတ်အမြင်နဲ့စောင့်ကြည့်တာမဟုတ်ပဲရုပ်ဆိုရင်ပူအေးလုံးကြီးမှပြော့ယူစီဖွဲ့စီထက်တဲ့ပေါင်းပေါ်ပေါင်းပြတ်တဲ့ဘောအမြင်နဲ့စောင့်ကြည့်တရတယ်လို့စိတ်ဆိုရင်အာယုံကခံစားမှတ်တာဖြစ်ဖြစ်စီဆိုပြီးတည်တတ်တဲ့တဘာဝလက္ခဏာရှိတဲ့ဘောအမြင်နဲ့စောင့်ကြည့်တရပါတယ်ဖြစ်ပြီးဖြစ်တဲ့စိတ်စိတ်တည်းယုံသဘောနဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဟာစံကျင်ဘက်သဘောလို့ပြောလို့ရပါတယ်ဖြစ်ပြီးဖြစ်တဲ့စိတ်စိတ်တည်းယုံသဘောရဲ့မမြဲခြင်းဆင်းရဲခြင်းအဆိုးမရခြင်းအမှန်တရားကိုသိတော်မှတာဒီပေါ်မှာမလူချင်တော့တဲ့မညှိတွေတော့တဲ့ဉာဏ်တွေဖြစ်လာပြီးတော့တန်ရုံးစဉ်ဖြတ်သွားနိုင်မှသာစွန့်သွားနိုင်မှသာမဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဖူးညံပေါ်နိုင်မှပါ
อาจารย์พี่พี่เจ้าเด็กเสกสิทธิ์เดียวตัวโกนายเอ็มยี่เจ็ดสี่เจ็ดสูงไม่ยาเจ็ดสูงเลยพี่เจ้าสีตาไม่อาสังจียาลาตรีตาลาตรียาอาทุตาบาเว แต่แกพี่พี่เจ้าเนี่ยเสกสิทธิ์เดียวตัวโกนายเอ็งอันนี้จะดูข้าอันนั้นจะเล่าข้าหน้าแมงโอ้ไอ้ชีดันตีลาลาเนี่ยเอ็มยังที่พ่อมาไม่รู้เจ้าเนี่ยมันยืดเจ้าเนี่ยส่งดอกเชียงรายเนี่ยหรือเชียงรามาวะแล้วแต่แกพี่พี่เจ้าเนี่ยเสกสิทธิ์เดียวตัวโกนายเอ็ง ยิ่งด้วยเสียไม่ใช่เลยพี่พี่เจ้าเด็กแม่งโอ้แต่ไม่ส่งที่ตีเรียนเนี่ยมาพี่ตีลูกตาเลยที่ตัวเราอยู่ส่วนไหนเจ้ามาพี่มาพี่เจ้าเด็กนี่เป็นตัวบ้ากูเลยเลยไม่เนี่ยพูดเนี่ยมาบอกนายตีจาราวะอาจารย์ที่วิปัสสนาเล่นเส้นเนี่ยไม่เนี่ยพูดเนี่ยเป็นใจชาวเด็กที่อุดีนายบุตรสุราสามีที่อาทุกข์เรียก พระมัทธาติสัตยาดีว่าชุราบกันนี่ไอ้ยังสร้างจิตใจยาวาเลยแบบเช่นแบบเช่นนี้เป็นตัวอะไรพี่พี่เพี้ยนนี่เลยสิ่งที่ติดอยู่ตัวไปที่เกี่ยวกับชีวิตสุริยมรรยาบกันนี่ไอ้ยังจะติดลายยาวาเลยอายุงาเสียเช่นเงาไปงาสายเช่นนี้ สุขกายมันนำยาอาลงอ่ะยังสอนหลอนลายยาบาร์เลยที่นี่มาเยี่ยจีเรื่องเช้าก็ช่วงนี้สิโก้พัฒนาอุตสาหกรรมสร้างจีวิสุยอายุอันนี้เนี่ยตัวมันช้าไปที่ยุคนั้นเนี่ยพอเพียงแค่สามปีเปลี่ยนติดจัดเจตัวว่าแล้วขนาดเรียมาตั้งสิตัวว่าใส่เอาอย่างจีเจียมาวะยุคส่วนใหญ่ผู้เอลุ่นยังมาเปลี่ยนยุคสิบเพื่อจีจัดเจ แต่ว่าเวลาขนาดชีเรตบอกข้ามาตาเลยจะเก็บเชื่อปีเปลี่ยนนี่เลยอยู่เสบ้าแค่ตะคุมาอุปมาพี่ไอ้แค่ตะคุมาไม่ดูเปล่าเนี่ยเชื่อไม่สุ่ยไม่กูรำมาดูดีเชื่อรู้เลยยามมาหูเบาไม่กูเชื่อบุตรสุ่ยไม่กูเชื่อตัวอย่างจีอาบาร์เลย ไม่กูดูมาตาไอ้ที่ไม่กูเชื่อทุลุยามาวะไม่กูมาดูไม่เชื่อไอ้ที่ไม่กูเชื่อทุนายมามาหูเบาไอ้รู้ไหมสาวโยที่อาทุเดชิมาที่เก็บชีพเปลี่ยนนี่เลยประมาณยุคนั้นสิสิเดเตโยแต่พอเอสโกไอ้ยังดูอย่างสังจิตใจยาบาร์เลย เจ้าหนี้เนี่ยเปลี่ยวไม่สวยคนนั้นก็อาศัยอยู่ท่าเรือคนนั้นก็อาศัยที่นี่เลยเจ้าจะดูตาเขาข้าเชื่อได้สุดเลยปงตะเจนด้วยเจ้าเสียมาหูเบาแต่เจ้าเอามองลีเอเจลีเอ็งวิลีอันนี้เนี่ยรับเชื่อที่นี่เจ้าไม่ใช่เลยปูจะยึดแต่ลูกจะยึดแต่มาจะเปลี่ยวใจอยู่สิจะเพื่อสิจัดเจ้าแต่ว่าเวลาขนาดนี้ใช่เลย พังบอกพังเปล่าตัวลีกาตาลีจะเก็บชีพเปลี่ยนนี่ได้อยู่สิบป่ะปุ๊ดได้ยินแต่ลูกจะยินแต่มาจะเปลี่ยวใจอยู่สิจะเพื่อสิจัดเจตัวว่าเวลาขนาดนี้ใช่เลยตัวเอเซโกปุ๊ดได้ยินสิ่งตรงนี้ตัวใส่ใจมีในสังจิตใจยาวาเลย เด็กเก็บชีพเปลี่ยนนี่เลยโยอสิโกด้วยบทสวดตู้เย่แต่ว่าเวลาขนาดเรียมาตั้งเส้นตู้ด้วยอังจิตใจยาบาร์เลยปุ๊ดได้ยินแต่ลูกจะยินแต่มาจะเปลี่ยนใจอยู่สิจะเพื่อสิจัดเจแต่ว่าเวลาขนาดเรียชีเลยแต่ว่าอันยินเลยเด็กเก็บชีพเปลี่ยนนี่เลยโยอสิโกแต่ว่าใส่อังยินจิตใจยาบาร์เลย เรามาเลยที่ว่ากูนายยังไม่ใช่ยาชีลาวิชุบยาวนี่เลยไม่เ
ဖြစ်ရာဖြစ်လာပြီးပြတ်နေတယ်ညှိတွေ့စရာမရှိတဲ့အမြဲချင်းဆင်းရဲချင်းအဆိုးမရချင်းအမှန်တရားကိုအရှိတမ်းသိလာတော့မှသာလျင်ဒီသဘောပေါ်မှာမလိုချင်တော့တဲ့ဆွလို့ချင်လာတဲ့ဉာဏ်တွေဖြစ်လာမှာပါစိတ်နည်းနဲ့ပြောမယ်ဆိုရင်လည်းတကယ်ဖြစ်ပြီးပြတ်နေတဲ့စိတ်အစစ်ကိုအရင်တွေးအောင်ကြည့်တဲ့ရပါတယ်စိတ်ဆိုတာတကယ်တမ်းကျတော့အာယံကိုသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးပါပဲအခုလုံးဝမသိဘူးလားဆိုရင်သိနေမှာပါအာယံကိုသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတွေတစ်ချိန်တစ်စိတ်အနေနဲ့မျက်စိတမိတ်မှာကတိသသိမ့်တော့တစ်ဆက်အစာထိုးပြီးချုပ်ဖြောင်းနေပါတယ်မြင်နေဆိုတာအစင်းအာယံကိုတည်တက်တဲ့သဘောပါကြားနေဆိုတာအတန်အာယံကိုတည်တက်တဲ့သဘောတွေးနေဆိုတာတွေးစရာအာယံကိုတည်တက်တဲ့သဘောပေါ်တာပါနောက်ဆုံးလောဘဒေါသမှဖြစ်တယ်ဆိုရင်တော့လောဘဒေါသမှဖြစ်စရာအာယံကိုတည်တက်တဲ့သဘောဖြစ်တာပါတွေးဝင်တဲ့မိမောတယ်ဆိုရင်တော့တွေးမိမောစရာအာရုံကိုတည်တက်တဲ့သဘောပေါ်တာပါစိတ်မှန်ရင်အာရုံကိုမတည်တဲ့စိတ်ဆိုတာလုံးဝမရှိပါဘူးအိပ်ပျော်နေတဲ့အချိန်ဖြစ်တဲ့ဘဝင်စိတ်တာမှကံကမ္မနမိတ်ကတိနမိတ်ဆိုတဲ့အာရုံတွေတဲကတခုကိုတည်တက်တဲ့သဘောပါပဲစိတ်မှန်ရင်အာရုံကိုတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်ပါပဲကြေဖြစ်ပြီးပြတ်နေတဲ့စိတ်အစစ်ကိုတွေးဖို့အတွက်ဆိုတာသူ့ရဲ့အာယံကိုတည်တက်တဲ့သဘာဝလက္ခဏာကမှတသင့်သဘောဆိုင်အောင်အရင်ကြည့်တတ်ရပါတယ်။အမြင်နဲ့ငါကြားတဲ့ငါတွေ့တဲ့ငါသိတဲ့ဆိုတဲ့အယူတွေကိုဆွတ်လွတ်ပြီးအာယံကိုတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့ပေါ်စစ်ကိုသဘောဆိုင်အောင်အရင်စောင့်ကြည့်တတ်ရပါတယ်ဒီတိတက်တဲ့သဘောလေးရဲ့နောက်ွယ်မှာခြေပြီးပြောရင်တော့အာယံကိုခံစားတတ်မှတ်တာတက်ပြည့်ပြည့်စုံစုံတတ်တဲ့စိတ်တိတ်သဘောတွေလည်းပါဝင်နေပါတယ်ဒီတက်တဲ့သဘောလေးရဲ့နောက်ွယ်မှာခံစားတတ်မှတ်တာတက်ပြည့်ပြည့်စုံစုံတတ်တဲ့သဘောတွေလည်းပါဝင်နေပါတယ်ဖောက်ပြန်ဖြစ်စီတဲ့အခြေုံမှမိပြီးဖြစ်တဲ့အတွက်ကြောင့်ဖောက်ပြန်ခံစားမှတ်တာဖြစ်ဖြစ်တည်တက်တဲ့ခန္ဓာ၅ပါးပေါင်းပေါ်ပေါင်းပြဲလို့ပြောတာပါဘာတမ်းမဲ့ကြကြပါအကြောင်းမဲ့တွေ့တွေ့ဘယ်အာရုံကိုတည်တဲ့ဗာစိတ်ပဲဖြစ်ဖြစ်အာရုံကိုခံစားတယ်မှတ်တာတည်းဖြစ်ဖြစ်စီစောတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့သာပေါ်စစ်စစ်ကိုသဘောဆိုင်အောင်အရင်စောင့်ကြည့်တတ်ရပါတယ်။ဖောက်ပြန်ဖြစ်စီတဲ့အခြေုံမှမိပြီးဖြစ်ပေါ်နေတဲ့အာယံကိုခံစားမှတ်တာပြည့်ပြည့်စုံစုံပြီးသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့ပေါ်စစ်စစ်ကိုသဘောဆိုင်အောင်မကြည့်တတ်သေးတဲ့အတွက်ကြောင့်သာခံစားတတ်မှတ်တာပြည့်ပြည့်စုံစုံပြီးတည်ထားတဲ့အာယုံတွေနဲ့ခံစားတတ်မှတ်တာပြည့်ပြည့်စုံစုံပြီးတည်တက်တဲ့စိတ်တွေအပေါ်မှာလုံထွေပြီးရှုပ်နေကြတာပါပေါ်စစ်စိတ်ကိုဖောက်ပြန်ခံစားမှတ်တာပြည့်ပြည့်တည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့သာကြည့်တတ်သွားမယ်ဆိုရင်တည်နေရတဲ့အာယုံကတည်နေရတဲ့အာယုံတွေက
ကိုယ်တော့ဘာမှပြဿနာမရှိတော့ပါဘူး။ဘာတမ်းမဲကြကြဘသူ့ကိုပဲတွေ့တွေ့ဘယ်အခြေအနေပဲတွေ့ကြုံတွေ့ကြုံစိတ်ရှုထားဘက်ကနေကြည့်ပြောမယ်ဆိုရင်ဖောက်ပြန်ခံစားမှတ်တာဖြစ်ဖြစ်တည်တက်တဲ့တဘာဝလက္ခဏာရှိတဲ့သဘောတသက်အနေနဲ့သာလျှင်တသမတ်တွေအစာတို့ပြီးချုပ်ပြောင်းနေတာပါပဲ။တသမတ်တွေဖြစ်ပြီးပြန်နေတာပါပဲ။တကယ်ဖြစ်ဖြစ်ပြန်နေတဲ့သဘောခန္ဓာအစစ်ကိုတွေ့ဖို့အတွက်ဆိုတာသူရဲ့ဖောက်ပြန်ခံစားမှတ်တာဖြစ်ဖြစ်တည်တက်တဲ့သဘာဝလက္ခဏာတွေကမှတဆင့်သဘောဆိုင်အောင်အရင်စောင့်ကြည့်တတ်ဖို့လိုပါတယ်အဲ့တော့မှလည်းဒီသဘောတွေကိုနိုင်ရဲ့အိုင်ကိုခံစားမှတ်တာဖြစ်ဖြစ်စိတ်ဆော်ပြီးတည်တက်တဲ့တဘာဝလက္ခဏာရှိတဲ့သဘောကိုနိုင်ရဲ့မရှိရာရှိလာပြီးချုပ်ပြောက်သွားတဲ့မဖြစ်ရာဖြစ်လာပြီးပြတ်သွားတဲ့ညှိတွင်စရာမရှိတဲ့စုတ်ကလုံးမရတဲ့ဖြစ်ပြီးပြတ်တဲ့အမှန်တရားကိုအရှိတမ်းသိတဲ့ဉာဏ်ဝင်လာပါပါအဲ့တော့မှလည်းဒီသဘောခန္ဓာကိုနိုင်ရဲ့အနိစ္စဒုက္ခအနတ္တမမြဲခြင်းဆင်းရဲခြင်းအဆိုးမရခြင်းလက္ခဏာတွေကိုအရှိတမ်းသိလာတော့မှသာလေဒီသဘောပေါ်မှာမလိုချင်တော့တဲ့မညှိတွဲချင်တော့တဲ့ဆွတ်လွတ်ချင်လာတဲ့ဉာဏ်တွေဖြစ်လာမှာပါဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တည်ချိုးသဘောကိုနိုင်ရဲ့အနိစ္စဒုက္ခအနတ္တအမှန်တရားကိုတိရညာဝင်ဝင်လာတလားဒီပေါ်မှာမညှိတွေ့ချင်တော့တဲ့ဒီသဘောတွေကိုမလိုချင်တော့တဲ့ဒီသဘောတွေကိုစွန့်ခွာချင်လာတဲ့ဉာဏ်ဖြစ်လာတာနဲ့အမျှမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံဖူဉာဏ်ဖြစ်တဲ့အထိဥတည်နိုင်လာမှာပါဒါဝိပဿနာရဲ့သဘောတရားနဲ့မဂ်ကလမ်းကြောင်းပါပဲစာကလေးကဖြစ်ဖြစ်ပြနေတဲ့စိတ်စိတ်တည်းရုပ်ကိုရောမဖြစ်မဖြစ်တဲ့နိဗ္ဗာန်ကိုရောသဘောအနေနဲ့အရင်သဘောပေါက်ဖို့လိုပါတယ်ဒီကနေ့ကျတော့စိတ်စိတ်တည်းရုပ်လည်းသဘောနိဗ္ဗာန်ကလည်းသဘောပါစိတ်စိတ်တည်းရုပ်သဘောရဲ့မမြင်ခြင်းဆင်းရဲခြင်းအဆိုးမရခြင်းလက္ခဏာတွေကိုအရှိတိုင်းတရားဆောင်ကြည့်ခြင်းအဖြစ်ဒီအပေါ်မှာမလူချင်းတော့တဲ့မညှိတွေ့တော့တဲ့ဆွလွတ်ချင်လာတဲ့ဉာဏ်တွေဖြစ်လာတာကမှတသင့်ဒီသဘောတွေကိုဉာဏ်နဲ့တကယ်ဆွနိုင်သွားတဲ့အချိန်ကြတော့မှမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံဖူဉာဏ်ဖြစ်နိုင်တာပါအဲဒါကြောင့်တရားဆောင်ပြီးအာထုတ်ကလေးကမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောအလွင်ဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တည်းရုပ်သဘောပဲတကယ်ရှိတယ်ဆိုတဲ့အမြင်နဲ့သဘောချင်းရှုထောင့်ဘက်ကနေစောင့်ကြည့်တတ်ရပါတယ်ဖြစ်ပြီးဖြစ်တဲ့စိတ်စိတ်တည်းရုပ်လည်းသဘောမဖြစ်မဖြစ်တဲ့နိဗ္ဗာန်လည်းသဘောဆိုတဲ့အမြင်မျိုးနဲ့အရင်စောင့်ကြည့်တတ်ရပါတယ်အဲ့တော့မှသာဖြစ်ပြီးဖြစ်တဲ့စိတ်စိတ်တည်းရုပ်သဘောရဲ့မမြင်ခြင်းဆင်းရဲခြင်းအဆိုးမရခြင်းအမှန်တရားကိုသိလာတာနဲ့အမျှမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံဖူညံဖြစ်တဲ့အထိလုံရင်ရအောင်ဥတည်နာလာပါလိမ့်မယ်စိတ်စိတ်တည်းရုပ်ကိုလည်းအာယုံနိဗ္ဗာန်ကိုလည်းအာယုံလို့ယူလိုက်မယ်ဆိုရင်ဖြစ်ပြီးပြတဲ့စိတ်စိတ်တည်းရုပ်အာယုံကနေမ
အဖြစ်မပြတ်တဲ့နေပဲအာယုံကိုဘလို့မှပြောင်းနိုင်တဲ့လမ်းကြောင်းညံထဲမှာတွေ့မှာမဟုတ်ပါဘူးဒီနေရာမှာဘုရားရှင်ကပရမတ္ထသစ္စာတရား၄ပါးကိုဟောတော်မူတဲ့နေရာမှာသဘောအနေနဲ့ဟောတော်မူပြီးတော့သတိပဋ္ဌာန်တရားမှာကြတော့စစ်စစ်တည်းရုပ်ကိုအာယုံအနည်းနဲ့ဟောတော်မူပါတယ်အဲ့ဒါဘာကြောင့်လဲဆိုရင်ကြည့်တဲ့ရှုထောင့်မတူလို့ပါအမှန်တရားရှုထောင့်ဘက်ကကြည့်မယ်ဆိုရင်စစ်စစ်တည်းရုပ်ကစဖြစ်တဲ့အချိန်မှာသဘောအနည်းနဲ့ဖြစ်တာပါနိဗ္ဗာန်ကလည်းမဖြစ်မပျက်တဲ့သဘောအနည်းနဲ့တည်ရှိနေတာပါဒါပေမဲ့အလုံးရှုထောင့်ဘက်ကနေတတိပဌံရှုထောင့်ဘက်ကနေအလုတ်ရှုထောင့်ဘက်ကနေကြည့်ပြောရင်ကြတော့စိတ်စိတ်တည်ရုပ်သဘောခန္ဓာကိုစောင့်ကြည့်တဲ့သဘောခန္ဓာဖြစ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့သဘောခန္ဓာကမရှိတော့ဘဲချုပ်ပြောင်းသွားပါပြီ။နောက်စိတ်ကနောက်စိတ်ဖြစ်ပေါ်တဲ့အချိန်မှာမရှိတဲ့ရှေ့စိတ်ကနောက်စိတ်ရဲ့အာယုံဖြစ်သွားပါပြီ။စဖြစ်တဲ့အချိန်မှာတော့သဘောအနည်းနဲ့ဖြစ်လာတာပဲ။ဒါပေမဲ့စောင့်ကြည့်တဲ့စိတ်ဖက်ကကြည်လာရင်ကြတော့စောင့်ကြည့်ခံနေရတဲ့ရှိစိတ်ကမရှိတော့ပဲချုပ်ပြောင်းသွားရပါပြီ။သဘောခန္ဓာကိုစောင့်ကြည့်တဲ့သဘောခန္ဓာဖြစ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့သဘောခန္ဓာကမရှိတော့ပဲချုပ်ပြောင်းပြီးသွားပါပြီ။နောက်ဆက်ဖြစ်တဲ့အချိန်မှာရှိစိတ်ကနောက်ဆက်ရဲ့အာယုံဖြစ်သွားပါပြီ။မရှိတော့ပါဘူးချုပ်ပြောက်သွားပါပြီအဲဒါကြောင့်လည်းမြတ်စွာဘုရားရှင်ကတတိပဌံလေးပါတရားတော်မှာကြားတော့ကာယဝေဒနာစိတ်ဓာတ်သမားကိုအာယုံအနည်းနဲ့ဟောတော်မူခဲ့တာပါစောင့်ကြည့်တဲ့စိတ်အတွက်ကကြားတော့စောင့်ကြည့်ခံရတဲ့သဘောတွေကစောင့်ကြည့်တဲ့သဘောအတွက်ကအာယုံဖြစ်သွားလို့ပါဒီလိုအမှန်တရားရှုထောင့်တဲ့အလုရှုထောင့်အပေါ်မှာဉာဏ်ရှင်းမှုလိုပါတယ်များသောဖြင့်ယောဂီတွေကအမှန်တရားနဲ့ရှုထောင့်နဲ့အလုရှုထောင့်ကိုပိုင်းခြားမသိပဲဉာဏ်မရှင်းမင်းလုံထွေးသွားတဲ့အတွက်ကြောင့်စိစေတတယုတ်လဲအာယုံနိဗ္ဗာန်လဲအာယုံဆိုပြီးစိစေတတယုတ်အာယုံကနေနိဗ္ဗာန်အာယုံကိုဘယ်လိုပြောင်းရမလဲမတည်လမ်းပြောင်းနေကြတယ်လို့တချို့ကြတော့လဲစိစေတတယုတ်ရဲ့မရှိရပြတ်တာသိရင်ကိုပဲနိဗ္ဗာန်အာယံကိုသိနေပြီဆိုပြီးနားလည်မှုလွယ်တတ်ကြပါတယ်ဒီကနေ့ကျတော့စိတ်စိတ်တည်ရုပ်သဘောရဲ့မရှိရာပြတ်တာကိုသိရင်သိတဲ့သဘောပေါ်နေပါတယ်အဲ့ဒါကိုထပ်သိရင်ထပ်သိတဲ့သဘောထပ်ဖြစ်နေပါတယ်အဲ့ဒါကိုထပ်သိရင်ထပ်သိတဲ့သဘောထပ်ပေါ်နေပါတယ်ဒီလိုထပ်ထပ်ပြီးအစားထိုးလာတဲ့အတိအသည့်ခြင်းညံ့ညံ့ခြင်းကိုနိုင်ရဲ့ထမရှိတော်မူထัจချုပ်ပြမှုအမှန်ကိုတရားဆက်ထက်စင်ပြီးသိကြရဖြင့်ပြစ္ဆုတ်ပံမှာနောက်ဆုံးပေါ်တဲ့အသိမွေဆုံးအတိကိုနိုင်ရဲ့မရှိရာရှိလာပြီးချုပ်ပြောက်တဲ့မဖြစ်ရာဖြစ်လာပြီးဖြစ်တဲ့အမှန်ကိုသိတဲ့ဉာဏ်ဦးနိုင်တဲ့အသည့်ဒီသဘောခန္ဓာရဲ့ညှိတွင်စရာမရှိတဲ့ဖြစ်ပြီးဖြစ်တဲ့အမှန်တရားကိုအသိမွေဆုံးဒီဉာဏ်ဖြစ်နိုင်တဲ့အထည်ဥတည်ရပါတယ်ဒီကနေ့ကျတော့ဒီတရားရဲ့သဘောနဲ့လမ်းကြောင်းကရှင်းရှင်းလေးပါပထမဦးဆုံးမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောကလွဲရင်ဖြစ်ပြီးပြန်နေတဲ့စိတ်စိတ်တည်းရဲ့သဘောပဲတကယ်ရှိတယ်ဆိုတဲ့အမြင်မျိုးနဲ့ပေါ်စေရုံနဲ့ဖြစ်စေစိတ်ကိုသဘောဆိုင်အောင်အရင်စောင့်ကြည့်တတ်ဖို့ပဲလိုပါတယ်ကဲဖြစ်ပြီးပြန်နေတဲ့စိတ်စိတ်တည်းရုပ်သဘောအစစ်ကိုတော့မှသဘောဆိုင်တဲ့အမြင်နဲ့အရင်ဦးဆုံးစောင့်မကြည့်တတ်သေးဘူးဆိုရင်ဒီသဘောကိုနိုင်ရဲ့မမြင်ချင်းစင်ရင်ချင်းအစိုးမရချင်းအမှန်တရားတွေကိုသိချင်အောင်ဖြင့်ဒီသဘောကိုမလူချင်တော့တဲ့မညှိတွေ့ချင်တော့တဲ့ဒီသဘောကိုစွန့်ခွာတဲ့ဉာဏ်ဖြစ်မှာမဟုတ်တော့ပါဘူး
Tiga nanti ya tu dia suara dia pipi pipi ni ni. Sisi tu dia udah boleh apa juga ni yang dia ada apa. Ni tu saya masih le. So kan lu melayar le pipi pipi dia amat dia out dia out lu ada apa. Adi tu cakap dia pipi pipi ni le sisi tu dia ukuran. Tapi apa saja amnya ni macam cerita dia bukan yang jalan. Di tu aku naik apa juga le. Tu yang cerita mama hodoh bau. อาจารย์ที่ทว่ากูนายมันมีเช่นเสียงเช่นสูไม่ยากเช่นนิสัยเราขันนะจ๊ะมันจะเอาชีวิตได้ที่ยังสังเกตจะมาได้เลยที่พ่อมาไม่รู้เช่นนั้นมันยืดเช่นนั้นเลยถ้าเราสงสารเช่นนั้นเลยยังไม่เชื่อเราก็มาดิเซ พี่เปียดเสียเสียดเดียวเดียวแต่ยังเสียดเก็บเสียตัวเรื่องเช่นชาลมาไม่ใช่ไม่ใช่เด็กนี่เป็นตัวบังกุลเลยเลยไม่เนี่ยผู้เนี่ยพี่พ่อนายมาวะนี่เป็นอะไรนักเรียนชีนี่เรียนตัวพี่นี่บาลเลียนเนี่ย อาจารย์ไม่ตีนายจาราเลยส่วนพิสูจน์เป็นสิ่งมันไม่ตีมุนเนมบ่ยึดด้วยเลยแต่มุริยาลีพงล้วนนี่รู้ป่ะแต่เป็นมุกเสียรับใช้ยาพิสูจน์เป็นสิ่งมันเป็นเนี่ยพงเนี่ยเป็นแม่พงอาจารย์เนี่ยพงนี่เลยอาจารย์จังแล้วก็ชีพิจารณีเป็นตัวบ่ตีเรียนเนี่ยไม่เป็นนายจาราลูกโอเครับ่ะ ทีนี้อามาติดตามเมื่อเช้าก็ที่เก็บชีวิตเปลี่ยนนี่เลยภาพยังแค่สามแต่ภาพยังเปลี่ยนติดใจเด็ดเดียวแค่นั้นก็นายเองไม่ใช่อาชีลาวิชอบเจ้าเด็ดไม่ใช่อาชีลาวิเจ้าเด็ดเอ็มเอลแต่จริงจะข้ามยาติยงเราเนี่ยหรอไม่ใช่ไม่ใช่เด็ดนี่เป็นตัวพักกุลเลยเนี่ยมาปอนายตีบ่าวบ้าเจ้าเลยส่วนที่เราภาพยังแค่สามแต่ภาพยังเปลี่ยนติดใจ ภาวะลักษณะชีวิตทว่าอันนี้เนี่ยไม่ด้วยนายตีเลยไม่ตีนายตีเลยตีมือได้สิด้วยตีมือได้ทว่ารีอันยาจีชีนีว่าตีเลยทว่าอันนี้เรามาไม่ด้วยนายตีบุษมาหรอกจะปิดใจเด็กแมงกุเลยตีนายมามาหูตีว่าวอาจารย์พิสูจน์เป็นโพสต์ทว่าแค่นักกุนายเอง ไม่ใช่อาชีลาวิชอบเจ้าเด็กไม่ใช่อาชีลาวิเจ้าเด็กแมวตีเด็กข้ามาตีเด็กนิยามาแต่จริงจะข้ามยาตียงเราเนี่ยหรอไม่ใช่แบบเจ้าเด็กนี่เป็นตัวบังกุลเลยเนี่ยมาปอนายตีว่าวเดี๋ยวเราพับยังแค่สามแต่ทำยี่เป็นตีเจ้าเด็กแต่ว่าลักษณะชีวิตตัวอันนี้เนี่ย มาด้วยนายตีเลยแต่ที่มาทำมีตีเลยแต่มือได้เสียด้วยแต่มือได้ตบอรีอันยาจีเจนีบาดีเลยจุดเลยแต่มือได้เสียด้วยแต่มือได้ตบอรีกูนายเจพี่พี่จะได้เอ็มเอลตีเรียนเนี่ยแต่มือสองที่พี่นายบอกอุดีนายมาวะ คุปยอเร่พี่พี่เจ้าเด็กซีซีเด็ดเดียวตัวยังไม่ใช่รับเจ้าดาวที่เจียมเช่นที่พ่อมาไม่รู้เจ้าเนอะเรื่องราวยังไม่ยืดเรื่อเร่ที่ตัวพ่อมาแต่ยังเสียพี่นายลาเรียนพี่ลาลาเนี่ยมั้งแบบพี่แบบเจ้าเด็กนี่เป็นตัวพ่อก็เลยเร่ไม่เนี่ยพูดเนี่ยพี่นายบอกอุดีนายลามาวะทีนี้มาที่ตัวเดียวน้าเลยตัวไม่สวย อาทุเด็ดยากาจะเกิดที่ที่มีมีเพียงลาบาลีไหมแม่แกในอุจิจันเนี่ยจะใช่ไหมแม่เนี่ยมีเช่นไหนลาบาลีไหมบางคนจะรับใช้หอเร็มแล้วก็ชีวิตด้านนี้เป็นตัวว่าจะไม่ตีนายาลาเลยสวยจะสบายใช่ไหมเป็นยังสวยในปรมาสวย
အဖုံးတစ်ချက်ဖုံးထားလို့ဆိုတဲ့သဘောတရားကအမျိုးတော်ခាយုံကစိတ်အယူတွေကိုဆွတ်လွတ်ပြီးဖောက်ပြန်ခန်းစားမတာဖြင့်တိတက်တဲ့သဘောဆိုင်တဲ့အမြင်နဲ့ကြည်တရားတယ်လို့ဒီသဘောကိုနိုင်ရင်မရှိရရှိလာပြီးချုပ်ပြောက်တဲ့မဖြစ်ရဖြစ်လာပြီးပြတ်တဲ့အမှန်ကိုညံဦးအောင်သိနိုင်လာတာနဲ့အမျှဒီသဘောဆွဲဟောပါဆွတ်နိုင်တဲ့ဉာဏ်ဖြစ်လာမှာပါတကယ်ဖြစ်ပြီးပြန်နေတဲ့စိတ်စိတ်တည်းရုပ်သဘောကိုနိုင်ရဲ့မပြည့်စုံစင်ရင်ချင်းအဆိုးမရခြင်းညှိတွေ့စရာမရှိတဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုသိနေဉာဏ်ဦးလာတာနဲ့အမျှဒီသဘောလေးပေါ်မှာမလို့ချင်တော့တဲ့မညှိတွေ့ချင်တော့တဲ့ဒီသဘောလေးကိုဉာဏ်နဲ့စွန့်ခွာချင်လာတဲ့အခါကျတော့မှဒါတွေကိုတကယ်တန်ရောစဉ်ဒီသဘောတွေကိုတကယ်တန်ရောစဉ်ဖြတ်နိုင်သွားတဲ့အချိန်မှာအဖြစ်မပြတဲ့နေပဲသဘောဘက်ကိုလှည့်တဲ့မညက်ဖူးညံပေါ်ပြီးသားဖြစ်သွားတာပါဒါမဲ့ဒီနေရာမှာအဓိကအရေးကြီးတဲ့အချက်ကကိုသိနိုင်တဲ့သဘောခန္ဓာရဲ့အပြက်ကိုရှုနိုင်ရုံလောက်နဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သောဘက်ကိုလှည့်တယ်မညက်ဖူးညံမပေါ်နိုင်သေးပါဘူးဒီလိုဖပြန်ခန်းစားမတာဖြစ်ဖြစ်တိတက်တဲ့သဘောအမြင်နဲ့မတွေ့နိုင်သေးတဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေတိမ်မွေးတဲ့သဘောတွေအများကြီးကြံနေပါသေးတယ်တချို့ယောဂီတွေကဒါအောင်မရိပ်မိကြတဲ့အတွက်ကြောင့်ဒီချိန်တစ်ခါမှသိယုံလောက်နဲ့တန်ရောစဉ်တစ်ခါလေးဖြတ်သွားနိုင်ပြီလို့ထင်မှားတတ်ပါတယ်မဖြစ်မပြတ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညက်ဖူးညံဖြစ်ဖို့အတွက်ဆိုတာဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တည်းရုပ်သင်္ခတာနေနဲ့ပတ်သက်ပြီးသဘောအနေနဲ့မသိနိုင်သေးတဲ့သဘောအနေနဲ့ဖြစ်ပြီးပြတ်မှန်မသိနိုင်သေးတဲ့သဘောမရှိတော့တဲ့အထိတည်ရင်ဉာဏ်ဖြစ်နိုင်ဖို့ဦးတည်နိုင်ရပါတယ်ဒီလိုဖပြန်ခန်းစားမှတ်သားဖြင့်တည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအနေနဲ့တောင်မှမတွေ့နိုင်သေးဘူးဆိုရင်ချစ်ပြီးပြတ်တဲ့အမှန်ကိုလည်းသိရဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူးအဲ့ဒီအတွက်ကြောင့်လေကိုသိနိုင်တဲ့သဘောတွေမှသာညှိတွေ့မှုကိုစွန့်နိုင်ပေမယ့်သဘောအနေနဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေဟာကိလေသာအဖြစ်ပြန်မိချာခုန်နေမှာပါ။ဒါအောင်ဆရာလေးလည်းမကြာခဏဒီအပိုင်းကိုအရေးကြီးလို့ရှင်းပြလေးရှိပါတယ်။အရာထပ်ပြီးရှင်းပြမယ်ဆိုရင်ဆရာလေးရဲ့အတွေ့အကြုံနဲ့ဥပမာပေးပြီးထပ်ပြီးရှင်းပြမယ်ဆိုရင်ဆရာဖျားကြီးတရားနဲ့စပြီးတော့စိတ်ရဲ့အပြက်ကိုရှုတဲ့အချိန်မှာကိလေသာကြားမကုန်အောင်တရဆက်မလွတ်တမ်းကိုသိနိုင်တဲ့စိတ်တွေကိုမလွတ်တမ်းအပြက်ရှုပေးပါရစေ။အဲလိုရှုနေရင်လည်းကိုယ်ပါကိုယ်တော့တတိမလွတ်တမ်းအပြက်ရှုနေတယ်လို့ထင်နေတာပဲ။ဒါပေမဲ့အဲလိုရှုနေရင်လည်းအယံကိုပါလွှာတဲ့အယံကိုတိမ်မွေးတဲ့အတွေ့ပါပါလေးကမတိမတာလေးနောက်ကိုရနေဝင်နေတာကိုယုတ်တည်းရဲ့တတိထားမိသွားပါတယ်အဲ့ဒီအတွေ့လေးကကိုတတိထားမိတဲ့အချိန်မှာတမိနှစ်လောက်တောင်ကြာနေပါပြီဒါမှဆရာလေးကကိုပါတာကိုတော့ကိုသိနိုင်တဲ့စိတ်တွေရောမလွတ်တမ်းအပြည့်ရှုနေတယ်ပဲထင်တာတတိတောက်လျှောက်မလွတ်ဘူးလို့ပဲထင်နေတာပါ။ဒါမှဒီလိုအရန်ကိုတိမ်မွေးတဲ့အတွေ့လေးဝင်နေတာကိုရုတ်တရက်တတိထားမိလိုက်တဲ့အချိန်မှာဒီအတွေ့လေးကဝင်နေတာတမိနဲ့လောက်တောင်ကြာနေပါပြီ။ကိုကလည်းကိုသိနိုင်တဲ့စိတ်တွေရဲ့အပြက်ကိုပဲမဲပြီးရှုနေတာ။ကိုနကိုအရင်တတိမထားမိဘူးတဲ့ဒီတိမ်မွေးတဲ့အတွေ့လေးကကြတော့လေဝင်နေတာတမိနဲ့လောက်တောင်ကြာနေပြီဆိုတော့တမိနဲ့ဆိုတော့တော်တော်ကြီးကိုကြာနေပြီပေါ့နော်။
ခါကျတော့ဘာကိုကောင်းကောင်းကြီးသဘောပေါက်သွားလဲဆိုရင်ကိုတင်းနိုင်တဲ့စိတ်ကိုပဲဘလောက်ပဲအပြက်ကိုမလွတ်တမ်းရှုနိုင်တယ်ပြောပြောဒီလိုဖြစ်လို့ဖြစ်မယ်တတိမထားမိသေးတဲ့တိမ်မွေးတဲ့စိတ်တွေကတော့ကိလေသာအဖြစ်ကြားခုနေမှာပဲဆိုတာကိုကောင်းကောင်းကြီးသဘောပေါက်သွားပါတယ်ဒီကံဆရာတော်ဘုရားကြီးပြောတဲ့ကိလေသာကြားမကုန်တဲ့ညာတရဆက်ဖြစ်နိုင်ဖို့အတွက်ဆိုတာကိုသိနိုင်တဲ့စိတ်ကိုပဲအပြည့်ရှုတာမှလမ်းဆုံးနေလို့မရဘူးဆိုတာကိုကောင်းကောင်းကြီးသဘောပေါက်သွားပါတယ်အဲ့ဒါနဲ့ပဲဥတီချက်ကပြောင်းသွားပါတယ်ငါကတော့ကိုသိနိုင်တဲ့စိတ်ကိုကိလေသာချားမကွာကိုသိနိုင်တဲ့စိတ်တွေကိုမလွတ်တမ်းတရဆက်အပြည့်ရှုပေးပါတယ်ဒီသဘောတရားလေးကိုရင်းမိသွားတဲ့အခါမှာကိုယ်တိနိုင်တဲ့စိတ်တွေကိုပဲမလွတ်တဲ့အပြည့်ရှုနေတာထက်ဒီလိုသဘောအနေနဲ့ဖြစ်ပြီးပြတ်မယ်မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုတတိထားမိဖို့ဥတီချက်ပြောင်းပေးလိုက်ပါတယ်တကယ်ကိလေသာချမကိုတဲ့ညာတကယ်တရဆက်ဖြစ်ဖို့အတွက်ဆိုတာသဘောအနေနဲ့ဖြစ်ပြီးပြတ်မယ်မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာတည်တဲ့ညာဥနိုင်ဖို့ကြိုးစားမှာပါဘောအနေနဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာတိမ်မွေးတဲ့သဘောအမြင်နဲ့ဖြစ်ပြီးပြန်မယ်တန်အတိတဲ့ဉာဏ်ဦးနိုင်အောင်ကြိုးစားမှသာလျှင်တကယ်ကိလေသာချမခွင့်ဉာဏ်တစ်ဆက်ဖြစ်နိုင်မယ်ဆိုတာကိုကောင်းကောင်းကြီးသဘောပေါက်သွားပါတယ်ကြောင့်တရားထုတ်တဲ့ခါမှာပထမဦးဆုံးအရင်သဘောပေါက်အောင်မှာကမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောအလွင်ဖြစ်ပြီးပြတ်နေတဲ့စိတ်စစ်တည်းရိုးသဘောပဲတကယ်ရှိတယ်ဆိုတော့အမြင်ဘက်ကနေအရင်စောင့်ကြည့်ခြင်းအဖြစ်ဖြစ်ပြီးပြတ်တဲ့စိတ်စစ်တည်းရိုးသဘောကိုနိုင်ရဲ့မရှိရာရှိလာပြီးချုပ်ပြောင်းတဲ့မဖြစ်ရာဖြစ်လာပြီးပြတ်နေတဲ့ညှိတွေ့စရာမရှိတဲ့လို့စုတ်ကန်လို့မရတဲ့ဖြစ်ပြီးပြတ်တဲ့အမှန်တရားကိုအရှိတိုင်းသိခြင်းအဖြစ်ဒီသဘောရဲ့အပြစ်ကိုသိရင်သိနိုင်တယ်လားဒီသဘောတွေကိုမလိုချင်တော့တဲ့ဒီသဘောတွေမှာမညှိတွေ့ချင်တော့တဲ့ဒီသဘောတွေကိုစွန့်ခွာချင်လာတဲ့ဉာဏ်တွေကမတဆင်တကယ်တန်ရုံးစဉ်ဖြတ်နိုင်သွားတဲ့အချိန်မှာဖြစ်ပြီးပြတ်တဲ့စိတ်စစ်တည်းရဲ့သဘောကိုစွန့်ခွာတဲ့မဖြစ်မပြတ်တဲ့နိဗ္ဗာန်သဘောဖက်လှည့်တဲ့အညာပညာဖြစ်နိုင်တဲ့အထိဥတည်နိုင်မည်ဆိုတဲ့သဘောတရားကိုအရင်သဘောပေါက်ဖို့လိုပါတယ်နောက်ဒုတိယအချက်ကတော့တကယ်ဖြစ်ပြီးပြတ်နေတဲ့စိတ်စစ်တည်းတည်းဥသဘောကိုနိုင်ရဖြစ်ပြီးပြတ်တဲ့အမှန်ကိုသိကြရဖြင့်ဒီသဘောတွေကိုစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့ဥတည်တဲ့နေရာမှာကိုသိနိုင်တဲ့စိတ်တွေအပေါ်မှာပဲသဘောအမြင်နဲ့မရှိမှန်ပြက်မှန်သိတာမှလမ်းဆုံးမနေရပါဘူးဒီလိုဖောက်ပြန်ခံစားမှတ်သားဖြစ်ဖြစ်သိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအနေနဲ့မတွေ့နိုင်သေးတဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေတိမ်မွေးတဲ့သဘောတွေအများကြီးကြံနေပါသေးတယ်အကြောင်းဒီဖောက်ပြန်ခံစားမှတ်သားဖြင့်တည်တည်တဲ့သဘောရဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုတစ်ချိန်တစ်ခါမှသိယုံလောင်းနဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဖူးညံ့မပေါ်နိုင်သေးပါဘူးဒီလိုသဘောအနေနဲ့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့သဘောတွေတိမ်မွေးတဲ့စိတ်တွေအများကြီးကြံနေပါသေးတယ်ดาวลิลูชูทาโลไม่อยากบ่าวดาวอภิกขาปิฏฐาโลไม่อยากบ่าว
ဒီလိုဖပြန်ခံစားမတာပြင်တည်တတ်တဲ့တဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့သတိမထားမိသေးတဲ့တိမ်မှုတဲ့စိတ်တွေပေါ်မှာတိမ်မှုတဲ့သဘောအမြင်နဲ့ဖြစ်ပြီးပြတ်မှန်တည်ရညံဦးနိုင်ဖို့ဆောင်ပေးရပါတယ်အဓိကရည်ရွယ်ချက်ကလည်းတိမ်မှုတဲ့သဘောလေးတွေကိုနိုင်ရဲ့မရှိရာရှိလာပြီးချုပ်ပြောက်တဲ့အမှန်အတိအကျအဖြစ်ဒီသဘောတွေပေါ်မှာညှိတွင်နေတဲ့သမှုရာတွေကိုချုပ်ဆုံးနေညံဖြစ်နိုင်ဖို့ဦးတည်ရတာပါ။ဖပြင်ကစားမတတ်ဖြစ်သည့်တတဲ့တဘာဝလက္ခဏာရှိတဲ့သဘောခန္ဓာကိုနိုင်ရဲ့ညစ်တယ်စရာမရှိတယ်လို့စုတ်ကန်လို့မရတဲ့ဖြစ်ပြီးပြတ်တဲ့အမှန်တရားကိုတည်ရင်ညံဦးနိုင်တဲ့အထိဆောင်ပေးရမှာပါတကယ်တမ်းကျတော့စိတ်ဆိုတာအတိတ်ကခုစိတ်ကခုပြန်ဖြစ်ဖို့ထုံစံမရှိတဲ့အတွက်ကြောင့်နောက်စိတ်ဖြစ်ကြတဲ့အရှိစိတ်ကချုပ်ပြီးသွားပါပြီနောက်တော့ပေါ်ကလေးကရှိတဲ့ဘဝပြတ်ပြီးသွားပါပြီ။ညှိတွေ့နေရတဲ့ရှေ့စိတ်မရှိတော့မှညှိတွေ့တဲ့နောက်စိတ်ဖြစ်ခွင့်ရှိတာပါ။ဒီစိတ်မှာဒီဘဝမှာညှိတွေ့နေတယ်လို့ဒါပြောတာ။ညှိတွေ့စရာသဘောခန္ဓာမရှိတော့မှဒါညှိတွေ့တဲ့သဘောခန္ဓာဖြစ်ခွင့်ရှိတာပါ။ညစ်တွေတဲ့စိတ်ဖြစ်မှန်းကိုတည်တဲ့စိတ်ဖြစ်ကြတဲ့အားလည်းတည်နေရတဲ့ညစ်တွေတဲ့စိတ်ကချုပ်ပြောက်ပြီးသွားပါပြီ။မရှိတဲ့ညစ်တွေတဲ့စိတ်ကိုအရှိပြန်ယူပြီးပယ်တတ်နေရတာလည်းမဟုတ်ပဲ။ညစ်တွေတဲ့စိတ်ဖြစ်မှန်းကိုတည်တဲ့စိတ်ဖြစ်ကြတဲ့ကတည်နေရတဲ့ညစ်တွေတဲ့စိတ်ကရှိမနေတော့မှပြတ်ပြီးသွားမယ်။ဒီနိုင်နေညံပဲဥနိုင်အောင်ကြိုးစားရမှာပါဆရာလေးကိုယ်တော်လေးစာပြတရားထုတ်တဲ့အချိန်မှာပရမတ္ထသစ္စာတရား၄ပါးရှုထောင့်ပကနေဖြစ်မဖြစ်တဲ့နိဗ္ဗာန်တဘောကလွှဲရင်ဖြစ်ပြီးပြတ်နေတဲ့စိတ်စစ်တည်းတူတဘောပဲတကယ်ရှိတယ်ဆိုရင်အမှန်တရားဘက်ကနေပေါ်စေရုံနဲ့ဖြစ်စေစေကိုတဘောဆိုင်တဲ့အမြင်နဲ့အရင်စောင့်ကြည့်ပြီးတဲ့နေရာမှာဒီတဘောတွေရဲ့အပြစ်ကိုအနိစ္စဒုက္ခအနတ္တလက္ခဏာအမှန်ကိုအရှိတမ်းသိအောင်တတိထားခြင်းအဖြစ်ဒီတဘောတွေပါဒီတဘောတွေအပေါ်မှာမတိမှုနဲ့ညှိတွင်နေတဲ့သမှုရိယာတွေချုပ်ဆုံးလာတာနဲ့အမျှဒီသဘောတွေကိုမလိုချင်တော့တဲ့ဒီသဘောတွေပေါ်မှာမညှိတွင်ချင်တော့တဲ့စွန့်ခွာချင်လာတဲ့ဉာဏ်တွေဖြစ်လာတာနဲ့အမျှတကယ်တန်ရုံးစဉ်ဖြတ်သွားနိုင်တဲ့အချိန်မှာမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့ငဘိုလ်ရှိပြီးသားနိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဖူးညံတေချာပေါက်ဖြစ်နိုင်မယ်ဆိုတာကိုရိပ်မိသွားတဲ့အခါမှာအာထုတ္တရာကမကန်တဲ့ဥတီချံနဲ့ဒီဇိုင်းမမက်ညံဖြစ်အောင်လုံနိုင်လာတာတွေ့ရပါတယ်နောက်တစ်ချက်ကဒီသဘောကိုသဘောပေါက်သွားပြီဆိုရင်ဒုတိယအရေးကြီးတဲ့အချက်ကကိုသိနိုင်တဲ့စိတ်တွေကိုသိနိုင်တဲ့သဘောခန္ဓာတွေရဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုပဲသိတာမှလမ်းဆုံးမနေပဲ
လူသဘောအနေနဲ့မတွေ့နိုင်သေးတဲ့သဘောအနေနဲ့မသိနိုင်သေးတဲ့သဘောအနေနဲ့ဖြစ်ပြီးပြတ်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေသေးတယ်ဆိုတာကိုကြည်တတ်ဖို့လိုပါတယ်ဒါကိုမကြည်တတ်ဘူးဆိုရင်ဒီမှာလမ်းဆုံးသွားပါလိမ့်မယ်တချို့တွေကပုံစံသဘောခန္ဓာရဲ့ဖြစ်ပြီးပြတ်တာကိုသိယုံနေအဖြစ်မဖြစ်တဲ့နိဗ္ဗာန်အာယုံကိုတည်တဲ့ဉာဏ်ဖြစ်သွားပြီဆိုပြီးရပ်သွားတတ်ပါတယ်တချို့တွေကြတော့လည်းဘယ်လိုယူကြလဲဆိုရင်ရှေ့စိတ်နဲ့နောက်စိတ်ကြမှာနိဗ္ဗာန်အာယုံရှိတယ်လို့ယူတာတွေလည်းတွေ့ဖို့ပါတယ်တကယ်တဲ့ကတ္တနဲ့မှနိဗ္ဗာန်မရှိပါဘူး။အဲဒါကြောင့်ဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်းရုပ်ကိုလည်းသဘောအနေနဲ့စောင့်ကြည့်တရားတယ်လို့မဖြစ်မပြတဲ့နိဗ္ဗာန်ကိုလည်းသဘောအနေနဲ့တည်ထားဖို့လိုအပ်ပါတယ်။သဘောချင်းတူပေမဲ့လက္ခဏာချင်းမတူပါဘူး။စိတ်စိတ်တည်းရုပ်သဘောကအကြောင်းသိပံ့ပိုးလိုတာဖြစ်လာရတဲ့အကျိုးအသိအနေနဲ့အစာတို့ပြီးချုပ်ပြောင်းနေတဲ့အနေစာဒုက္ခအနတ္တလက္ခဏာရှိတဲ့သဘောပါနိဗ္ဗာန်သဘောကတော့ဒီနိဗ္ဗာန်သဘောတည်ရှိနေဖို့အတွက်ဘယ်အကြောင်းတရားကမှပံ့ပိုးပေးထားခြင်းမရှိပါဘူးမြဲတယ်ချမ်းသာပါတယ်ဒါပေမဲ့ငါပိုင်းကဆိုင်လုံးလုံးမရပါဘူးအတ္တသဘောတော့မဆောင်ပါဘူးအနတ္တသဘောပါတရားဖြစ်ပြောရင်နိဗ္ဗာန်ကအရှိတရားလို့ပြောလို့ရပါတယ်စိတ်စိတ်တည်းရောကတော့အဖြစ်တရားပါအခုအကြောင်းတည်းပတ်ပေါ်လိုက်လို့ဒါအခုမှမရှိရကနေရှိလာပြီးချုပ်ပြောင်းနေတာပါဒါပေမဲ့အတိတ်ကံအကြောင်းတည်းပတ်ပေါ်ပြီးနေသေးတဲ့၍တစ်ချိန်တစ်ခဏတစ်ချိန်တစ်စိတ်အနေနဲ့တရဇအစာထုတ်ပြီးချုပ်ပြောင်းနေပါတယ်ဒီလိုအတိတ်အကြောင်းကံအတိတ်ပံ့ပိုးပေးနေသေးတဲ့၍တရဇအစာထုတ်ပြီးချုပ်ပြောင်းနေတဲ့သဘောခန္ဓာအပေါ်မှာဖြစ်ပြီးပြတ်တဲ့အမှန်ဥတည်ခြင်းအဖြစ်နောက်ဆက်ဖြစ်ကြရရှေ့စိတ်ချုပ်ပြီးသားနောက်ဘောပေါ်ကြရရှေ့ဘောပြတ်ပြီးသားဆိုတဲ့အမှန်ဥတည်တဲ့ဉာဏ်ဦးလာတာနဲ့အမြညာအမတိသဘောခန္ဓာစိတ်သုံးလာမှာပါမရှိုးတဲ့ရှိစိတ်ကိုမရှိုးတဲ့ရှိသဘောခန္ဓာကိုရှိနေသေးတယ်လို့အထင်မှားတဲ့အဝိဇ္ဇာလက်ဦးနေသေးတဲ့အတွက်ကြောင့်သာလေညာအမသဘောခန္ဓာချုပ်ဆုံးမသွားသေးတာပါမရှိုးတဲ့ရှိစိတ်တွေမရှိုးတဲ့ရှိရာချုပ်ပြောက်ပြီးသွားတဲ့သဘောခန္ဓာတွေပေါ်မှာရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာကောင်ကိုနောက်စီဖြစ်ကြရရှိစိတ်ပြတ်ပြီးသားနောက်တော့ပေါ်ကြရရှိတော့ချုပ်ပြီးသားဆိုတဲ့အမှန်တည်းတဲ့ဝိဇ္ဇာဉာဏ်ကသာဥနိုင်သွားမယ်ဆိုရင်တမုဒိယချုပ်လို့ဒုက္ခချုပ်တဲ့နိရောဓတုညာစခြင်းလူချင်းကိုတကယ်စားရောက်နိုင်မှာပါဒီနေရာမှာတိထာမယ်အရေးကြီးတဲ့အချက်ကကိုသိနိုင်တဲ့သဘောရည်ရဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုသိတာမှတည်းလမ်းဆုံးနေလို့မရပါဘူးဖြစ်ပြီးပြတ်မှန်းသဘောအနေနဲ့ဖြစ်ပြီးပြတ်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေပါသေးတယ်သဘောအနေနဲ့ဖြစ်ပြီးပြတ်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့သဘောတွေအများကြီးကျန်နေပါသေးတယ်
ှိစေမရှိတော့မှရှိစေပြတ်မှန်းသေးတယ်။နောက်စိတ်ကိုပြန်အရှိယူနေမယ်ဆိုရင်တော့မှတင်္ကြန်နေရာနေလွတ်မြောက်တဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူး။ရှိစေမရှိတော့မှရှိစေပြတ်မှန်းသေးတယ်။နောက်အတိတ်ကိုနားရဲ့ထပ်မရှိတော့မှထချုပ်ပြောင်းမှုအမှန်ကိုအတိတ်တိချင်းဉာဏ်ချင်းတရဆက်ထက်ဆင်မိသေးတဲ့ဉာဏ်ဖြစ်နိုင်ဖို့ဦးတည်နိုင်ရပါတယ်။ရှိစေမရှိတော့မှရှိစေပြတ်မှတ်သေးတယ်။နောက်တိကိုပြန်အရှိယူပြီးညှိတွင်နေမယ်ဆိုရင်ရှိစေမရှိတာရှိစေပြတ်တာသေးတယ်။နောက်စိတ်ကိုနိုင်ကတင်္ကြန်နေမှာပဲရှိနေပါသေးတယ်။ဒါကြောင့်ဒီအတိကိုပြန်အရှိယူနေမယ်ဆိုရင်တင်္ကြန်နေရာနေလွတ်မြောက်တဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူး။ရှိစေမရှိတော့မှရှိစေပြတ်မှတည်ရင်တည်တဲ့နောက်စိတ်အစာထိုးနေပါပြီ။တည်နေရတဲ့ရှိစေမရှိတော့ပါဘူး။တည်မှန်အောင်ထပ်တည်ရင်ထပ်တည်တဲ့အတိထပ်ဖြစ်နေပါပြီ။တည်နေရတဲ့ရှိအတိမရှိတော့ပါဘူး။အထောက်ထပ်တည်ရင်ထပ်တည်တဲ့အတိထပ်ပေါ်နေပါပြီ။တည်နေရတဲ့ရှိအတိထပ်ပြီးရှိမနေတော့ပြန်မအောင်။ဒီလိုပုံစံမျိုးနဲ့အတိတည်ခြင်းဉာဏ်ဉာဏ်ချင်းဟောတာတစ်ဆက်ထပ်ဆင်ပြီးမရှိတာပြတ်တာပဲသိနိုင်တယ်လို့အတိတ်ကုဏရဲ့ထပ်မရှိတော့မှထပ်ပြတ်မှုအမှန်ကိုတရစက်ထက်ဆင့်သိခြင်းအဖြစ်ပြစ်ဆိုပါမှနောက်ဆုံးပေါ်တဲ့အတိတ်မွေဆုံးအတိတ်ကုဏရဲ့မရှိတော့မှထုတ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဦးနိုင်တဲ့အထိဦးတည်ရပါတယ်ဒီလိုရှိစိတ်မရှိမှရှိစိတ်ပြတ်မှသိတဲ့နောက်စိတ်ကိုပြန်အရှိယူပြီးညွတ်မယ်ဆိုရင်ကြတော့တင်္ကြန်နေရာနေလွတ်မြောက်တဲ့အတင်္ကြန်ပဲလှည့်တဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူးဒီလိုမရှိရရှိလာသမျှမဖြစ်ရဖြစ်လာသမျှစိတ်တိုင်းသဘောတိုင်းအပေါ်မှာနောက်တော့ပေါ်ကလေးရှိသဘောပြတ်ပြီးသားနောက်စီဖြစ်ကလေးရှိစေချုပ်ပြီးသားနောက်ဒီပေါ်ကလေးကရှိသည့်ပြောက်ပြီးသားဆိုတဲ့အမှန်ကိုသိတဲ့ဉာဏ်ဥတ္တထဥနိုင်ဖို့ကြိုးစားရမှာပါပြစ်စောပံမှာနောက်ဆုံးပေါ်တဲ့အတိတ်မွေးဆုံးအတိတ်ကိုနာရဲ့မရှိတော့မှချုပ်ပြမှုအမှန်ကိုတည်တဲ့ဉာဏ်ဥနိုင်သွားမှသာဖြစ်ဖြစ်ပြတဲ့သဘောကဏ္ဍအောင်ဆွန့်ခွာတဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညက်ဘူးဉာဏ်ဖြစ်နိုင်ပါလိမ့်မယ်နိဗ္ဗာန်တဘောကငကိုရှိပြီသားဖြစ်နေပါလျက်နဲ့ငကိုရှိပြီသားအမှန်တရားဖြစ်နေပါလျက်နဲ့ဘာကြောင့်မသိနိုင်ကြတာလဲဆိုရင်ပြစ္ဆုတ်ပန်စိတ်မှာပြဉ္ညာဆွေနဲ့ပရမတ်ဆွေအဖုံးနှစ်ချက်ဖုံးထားလို့ပါပြဉ္ညာအယူတွေကိုစွန့်နိုင်တဲ့ဖောက်ပြန်ခံစားမှတ်သားဖြင့်တည်တက်တဲ့သဘောဆိုင်အောင်ကြည့်တတ်ရတဲ့အပြင်ဒီသဘောကိုနိုင်ရဲ့မရှိရရှိလာပြီးချုပ်ပြောက်တဲ့မဖြစ်ရဖြစ်လာပြီးပြတ်သွားတဲ့အမှန်ကိုတည်တဲ့ဉာဏ်ဦးနိုင်အောင်ကြိုးစားရပါတယ်ဒီသဘောအနေနဲ့ဖြစ်ပြီးပြတ်မဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေပေါ်မှာတိမ်မွေးတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်သွားမဲ့တည်တဲ့ဉာဏ်
ုနိုင်တဲ့အထိဆောင်ပေးရပါတယ်ဒီကိုရရမရှိတယ်လို့ဖြစ်ပြီးတော့လည်းမရှိတော့မယ်ပြတ်သွားမယ်တည်တဲ့ညဦးနိုင်လာတာနဲ့အမျှမူရချုပ်လို့ဒုက္ခချုပ်တဲ့ဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်းတဲ့ဘဝဆုံးခွာတဲ့မဖြစ်မပြတဲ့နိဗ္ဗာန်သောဘက်ကိုလှဲတဲ့မညံ့ဖူးညံ့ဖြစ်တဲ့ ठी ဦးတည်လာနိုင်မှာပါဒီလိုဖပြခံစားမှတ်တာပြပြင်းတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့ဘဝအနေနဲ့မတွေ့နိုင်သေးတဲ့တတိမထာမိသေးတဲ့သိမှုရဲ့စိတ်တွေကတော့အများကြီးရှိနေအောင်ပါပါ။အတိတ်တည်ခြင်းဉာဏ်ချင်းမှာပါမကျန်။သိမှုရဲ့သဘောအမြင်နဲ့မရှိတော့မှပြတ်သွားမှမသိနိုင်သေးတဲ့သိမှုရဲ့စိတ်တွေအများကြီးရှိနေသေးတယ်ဆိုတာကိုလည်းသဘောပေါက်ထားဖို့လိုပါတယ်။ကိုသိနိုင်တဲ့စိတ်ကိုပဲသဘောအမြင်နဲ့မရှိမှပြန်မှန်သိတာမှလမ်းဆုံးနေမယ်ဆိုရင်ဒီလိုသဘောအနေနဲ့ဖြစ်ပြီးပြန်မှန်မသိနိုင်သေးတဲ့တိမ်မှုတဲ့စိတ်တွေကကိလေသာဖြစ်ချခုံနေမှာပါ။အဲ့ဒီအတွက်ကြောင့်လေသမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရတုညာဆက်ခြင်းလူရင်းကိုရောက်တဲ့ညံဖြစ်နိုင်မှာမဟုတ်သေးပါဘူး။ဘယ်တော့မှရှိမိသားဆိုရင်မြင့်ညက်ဆွေပရမတ်ဆွေမကင်းတဲ့စိတ်နဲ့ရတော့မသိနိုင်ပါဘူး။အဲအချင်းငါကိုရှိမိသားနိဗ္ဗာန်တဘောကိုသိတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာဖြစ်ဆိုပံမှာအမြဲတမ်းလက်ဦးနေကြအမှန်မသိမှုအဝိဇ္ဇာနဲ့ညှိတွေ့တဲ့သမှုရာကိုအမှန်တည်းတဲ့ဉာဏ်ဦးနိုင်တဲ့အထိကြိုးစားဖို့လိုပါတယ်။သဘောအနေနဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေရှိနေသေးတဲ့ရွေ့အမှန်မသိမှုနဲ့ညှိတွေ့တဲ့သမှုရာမချုပ်ဆုံးသေးပါဘူး။သဘောအနေနဲ့ဖြစ်ပြီးပြန်မှန်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေရှိနေသေးတဲ့ရွေ့သမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရတုံညာဆိုင်ခြင်းလူရင်းကိုတကယ်ဆက်ရောက်နိုင်မှာမဟုတ်သေးပါဘူး။အာကျောင်းတရားထုတ်တဲ့အခါမှာပရမတ္ထသစ္စာတရား၄ပါးရှုထောင့်ဘက်ကနေခြေတက်ဖို့လိုပါတယ်။မဖြစ်မဖြစ်တဲ့နိဗ္ဗာန်တဘောကလွှဲရင်ဖြစ်ပြီးပြတ်နေတဲ့စိတ်စိတ်တည်းတည်းဘောပဲတကယ်ရှိတယ်ဆိုတဲ့အမြင်ဘက်ကနေအရင်ဦးဆုံးရက်တိလိုက်တော့မှသာမရှိရာရှိလာတယ်မဖြစ်ရာဖြစ်လာတယ်ပေါ်စေသဘောခန္ဓာဖြစ်စေစိတ်အပေါ်မှာဖောက်ပြန်ခံစားမှတ်တာပြည်ပြင်းတည်တတ်တဲ့သဘာဝတခန္ဓာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့ကြည့်ချင်အဖြစ်မရှိရာရှိလာပြီးချုပ်ပြောက်တဲ့မဖြစ်ရဖြစ်လာပြီးပြတ်သွားတဲ့အမှန်ကိုတည်ရင်ညံဝင်လာပါလိမ့်မယ်တကယ်ဖြစ်ဖြစ်ပြတ်နေတဲ့သဘောခန္ဓာကိုနိုင်ရဲ့ညှိတွေ့ဆရာမရှိတယ်လို့စုတ်ကန်လို့လည်းမရတဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားကိုတည်ရင်ညံဥဒထဥလာနိုင်ဖို့ဆောင်ပေးနိုင်ရပါတယ်
လူတမှုရချုပ်လို့ဒုက္ခချုပ်တဲ့ဖြစ်ပြီးပြတဲ့ယုံနဲ့အောင်ဆွန်ခွာရမဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်နိုင်တဲ့မညာဖူညာဖြစ်တဲ့တည်ဥတည်နိုင်ဖို့အတွက်ဆိုတာပေါ်စေစိတ်ကိုဖောက်ပြန်ခံစားမတတ်ပြင်းသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအနေနဲ့မတွေ့နိုင်သေးတဲ့မသိနိုင်သေးတဲ့စိတ်မရှိတော့တဲ့အထိသိနိုင်တဲ့သဘောဆိုင်တဲ့အမြင်နဲ့သိနိုင်တဲ့ဉာဏ်ဖြစ်ဖို့ဥတည်နိုင်ရတယ်လို့မရှိမပြတ်မသိတဲ့နေရာမှာလဲမရှိတဲ့ရှိစိတ်ကိုအရှိပြန်မယူပဲမရှိမပြတ်မသိတဲ့ဉာဏ်ဥနိုင်တဲ့အထိဆောင်ပေးရပါတယ်သဘောခန္ဓာညာအောက်မှာစိတ်သုံးမသွားသေးဘူးဆိုတာမရှိတဲ့ချုပ်ပြောက်ပြီးသွားတဲ့ရှေးရသဘောခန္ဓာကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပစ္စုပန်စိတ်မှာလက်ဦးနေသေးလို့ပါအတိနှစ်ခုစိတ်နှစ်ခုပြန်ဖြစ်ဖို့ထုံစံမရှိတဲ့အတွက်ကြောင့်နာစီဖြစ်ကြရတကယ်တော့ရှေးစိတ်ကလုံးဝမရှိတော့ပါဘူး။နောက်တော့ပေါ်တွေကရှေးတဘွားတကယ်တော့လုံးဝရှိမနေတော့ပါဘူး။ရှေးစိတ်မရှိတော့မှသာနောက်စိတ်ဖြစ်ခွင့်ရှိတာပါ။ရှေးတဘွားမရှိတော့မှသာနောက်တဘွားပေါ်ခွင့်ရှိတာပါ။ရှေးတိမရှိတော့မှသာနောက်အတိဖြစ်ခွင့်ရှိတာပါ။သဘောခန္ဓာညာအောက်မှာစိတ်သုံးမသွားသေးဘူးဆိုတာဘာကြောင့်လဲဆိုရင်မရှိတဲ့ရှေ့သဘောခန္ဓာကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပြစ္ဆုတ်ပန်စိတ်မှာလက်ဦးနေသေးလို့ပါပဲ။နောက်စိတ်ဖြစ်နေပါလျက်နဲ့မရှိတဲ့ရှေ့စိတ်ကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပြစ္ဆုတ်ပန်စိတ်မှာဖုံးလွှမ်းနေသေးလို့ပါပဲလက်ဦးနေသေးလို့ပါပဲ။အဲဒါကြောင့်လည်းညာအောက်မှာသဘောခန္ဓာချုပ်ဆုံးမသွားသေးတာပါစိတ်သုံးမသွားသေးတာပါတချို့ယောဂီတွေကအတိတ်အကြောင်းကအတက်ပတ်ပူပီးနေသေးတဲ့ွေတရဆက်အစာတို့ချုပ်ပြောင်းနေတဲ့သဘောခန္ဓာဖြစ်တဲ့အတွက်ကြောင့်ဒီသဘောခန္ဓာကိုညာအမစိတ်သုံးအောင်ရှုလို့မရဘူးလို့ပြောတတ်ကြပါတယ်တကယ်တမ်းကျတော့အဲ့ဒါအတွေးနဲ့ပြောနေတာပါတကယ်လက်တွေ့အကျင့်ရှုတာဘက်ကနေကြည့်မယ်ဆိုရင်အတိနှခုသဘောခန္ဓာနှခုပြိုင်ဖြစ်ကိုထုံးစံမရှိတဲ့အတွက်ကြောင့်နောက်စိတ်ဖြစ်ကြရရှေးစိတ်ကချုပ်ပြီးသားပါနောက်သဘောခန္ဓာပေါ်ကတဲ့ကရှေးသဘောခန္ဓာပြတ်ပြီးသားပါသဘောခန္ဓာချုပ်ညာအောင်မှချုပ်ဆုံးမသွားသေးဘူးဆိုတာမရှိတဲ့ချုပ်ပြောက်ပြီးသွားတဲ့သဘောခန္ဓာကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာဖြစ်စုပ်ပံစိတ်မှာလက်ဦးနေသေးလို့ပါဒါတော့စိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်ကတဲ့ကစောင့်ကြည့်ခံနေရတဲ့ရှေးစိတ်ကချုပ်ပြောက်ပြီးသွားပါပြီချုပ်ပြောက်ပြီးသွားတဲ့ရှေးစိတ်ကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပြစ္ဆုတ်ပန်စိတ်မှာလက်ဦးနေသေးတဲ့အတွက်ကြောင့်သာလေချုပ်ပြောက်ပြီးသွားတဲ့သဘောခန္ဓာညာအောက်မှာစိတ်သုံးမသွားသေးတာပါအဲဒါကြောင့်တချို့ယောဂီတွေကဒီကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံအတ္တပံပူပေးနေသေးတဲ့ွေဘုရားယဟနာဖြစ်တဲ့တိတိုင်အားသဘောခန္ဓာကမှချုပ်ဆုံးမသွားသေးတာအဲ့ဒီအတွက်ကြောင့်ဒီသဘောခန္ဓာကညာအောင်မှချုပ်ဆုံးအောင်လုံးလို့မရဘူးဆိုပြီးပြောတတ်ကြပါတယ်တကယ်တော့လုံးဝမဟုတ်ပါဘူးအဲ့ဒါအတွေ့နဲ့ပြောနေတာပါအခါကကြည့်မယ်ဆိုရင်အတေဝိသဒနာကတမှုရအကြောင်းမကုန်မချင်းပြစ်ဆုတ်ပံမှာသဘောခန္ဓာရှေ့သဘောခန္ဓာချုပ်သွားပြီမယ်နောက်သဘောခန္ဓာအတိတ်အစားထိုးနေတယ်ရှေ့စီချုပ်သွားပြီမယ်နောက်စီအတိတ်အစားထိုးနေတယ်ဆိုတာမှန်ပါတယ်ဒါပေမဲ့ရှေ့စီချုပ်သွားပြီမယ်နောက်စီအတိတ်အစားထိုးနေတယ်ရှေ့သဘောခန္ဓာချုပ်သွားပြီမယ်နောက်သဘောခန္ဓာအစားထိုးနေတယ်ဆိုပေမဲ့
Đi thua khăn nào nhà áo mà xây tông áo xù lù giả bà rè. Đi thua khăn nào nhà áo mà xây tông áo đặc kê xù nài tòa yên. Phí bí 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 Đói mẹ tui yếu xoay anh ta trí gà. Chị bị bạch trị. Chú nàng ngu xôn khóa bì. Mà chị mẹ bạch trị nì bàn thua bà gô lê đi. Thua bà gô khả nà bà. Tui yếu xoay anh ta trí gà. Kì lì tao tui xin lê tu âm nhé bạch áo bê ta nàng ta lù. Bà đi xa thua bà gô tui xin lê tu âm nhé bạch áo bạch nàng mà rè. Mà bây giờ lưu về. Để bây giờ tên là cái tâm mưu lạ chàng mà có mặt trên. Để trên được khả năng, để trên được xe yên này. Chị sẽ chú tỏa bì mẹ, nào sẽ yên thịt xa thu này. Chị sẽ bố chú tỏa bì mẹ, nào tỏa yên thịt xa thu này để ảnh ra chàng. Để bố khả năng, để xe của nhà áo mà xe tông áo. Chú lưu, xa mà mà hô phú lưu ở trí này. Bố nì trả trả bà đấy. Thì cái này chào nó đi thuốc khả nào nhà áo mà xây tông áo xù lù giả bà đấy. Mà xây tông bú xù ra cô cả. Mà xô rê xê xê gô xì nì đi rê lù ở trên má này để ôi giả. Phí xô bàn xê mà lạc ưu nì lù nhà áo mà thuốc khả nào xây tông mà tòa tì ra bà. Thì cái lù xù ràng bà gà, thì cái ở trên xù ràng bà gà nì chì bì. Bèo mê xuê. À tì nà khu xê nà khu thuốc khả nào nà khu bà phía yếu thông xe mê xì rê ở trên chà. Nó sẽ phía này vào liền này. Mà xô ra xe xe cổ xí này đi đấy. Lúc ở trên má này đấy ở trên trang ta. Nhà áo mà đi từ bố khả nào đi đi xe trùy. Chúc sống mà tỏa đi ra bà. Nó từ bố khả nào bỏ này vào liền này. Mà xô ra xe từ bố khả nào xí này đi đấy. Lúc ở trên má này đấy ở vây ra. Chúc sống bằng xe mà lạc ưu này đấy ở trên trang ta. Mà xô ra xe từ bố khả nào đi. Mà xưa rồi chụp cho bí tòa rồi. Sẽ giả tập bố khả nào đi nhẹ áo mà. Sẽ tông mà tòa tì ra bà. Chụp sống mà tòa tì ra bà. Thì cái này chào là thịt bố khả nào. Nhẹ áo mà sẽ tông áo. Chụp lúc mà giả ưu sử ra mà mẹ máu. Thầm bà thầm bố khả nào nhà áo mà xây tông áo xú lưu mẹ giả ưu sử ra mẹ mẹ máu. Mà xây tông tòa tì ra cô gà. Mà xưa rơi xí thầm bố khả nào xí nì tì rẻ lưu ở trên má nì rẻ ở vây giả. Bí xúc nè xây mà lợi ưu nì tì lưu. Nhà áo mà thầm bố khả nào xây tông mà tòa tì ra bà. Thì kì đến chá rô nà thầm bố khả nào xí kìa xí thầm bố khả nào chô bì tà bà. Nào xí phía kìa xí xí gặp bì tà bà. Nào tì bố kìa gà. Chị thì áp chào bì tà bà. Mà xô rè xì xì gù. Mà xô rè xì á chô chào bì tà rè thà bò khả nào. Xì nì tì rè lù ạ trè mà nì rè ạ vây xà. Chị xô bàn xì mà lạc ưu nì tì rè ạ trò chàng tà lè. Nhà áo mà đi thà bò khả nà. Chô sông mà tòa tì rà bà. Nhà áo mà đi thà bò khả nà xì tông mà tòa tì rà bà. Trì kì rè nà xì phì kìa xì xì phì tà mè. Nào thì bố đi anh chị đi chụp bì tà mẹ. A tì tì chì nhìn nhìn chè mà mẹ chè a tì mùi sông. Chị xô bà mà nào sông bò rì a tì mùi sông a tì cô nà dì. Mẹ xì rô mù chụp bà mù a mẹ ông tì rì nhìn thà.
တကယ်လက်တွေ့မှာဥနိုင်သွားပြီဆိုရင်အတိတ်ကိုနိုင်ရမရှိတော့မှအတိတ်ကိုနိုင်ချုပ်ပြမှုတည်တည်ညံ့တာတကယ်လက်တွေ့မှာဥနိုင်သွားပြီဆိုရင်အတိတ်အတွက်အတိတ်မရှိဘူးဆိုတဲ့ညံ့အောင်မှာသဘောခံတာချုပ်ဆုံးသွားတယ်လို့ဖြစ်ဖြစ်ဖြစ်တဲ့ရုပ်နာကိုဆုံးခွာတဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မဉ္ဇဉ်ဖူဉ္ဇဉ်တိကျပေါ့ဖြစ်သွားနိုင်မှာပါ။အကြောင်းတိထာမှာကညာအမှာသဘောခန္ဓာစိတ်သုံးမသွားသေးဘူးချုပ်ဆုံးမသွားသေးဘူးဆိုတာမရှိရရှိရချုပ်ဖြောက်ပြီးသွားတဲ့သဘောခန္ဓာတွေကိုရှိနေသေးတယ်လို့အချုပ်ဖြောက်သေးဘူးရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပြစ္ဆုတ်ပန်စိတ်မှာလက်ဦးနေသေးလို့ပါပဲအဲဒါမရှိရရှိသောချုပ်ဖြောက်ပြီးသွားတဲ့သဘောခန္ဓာတွေကိုရှိနေသေးတယ်လို့အထင်မှားနေတဲ့အမှန်မတည့်မှုအဝိဇ္ဇာကောင်ကိုနောက်ဆက်ဖြစ်ကြရရှိစေဖြတ်ပြီးသားနောက်တော့ပေါ်ရရှိတော့ချုပ်ပြီးသားဆိုတဲ့အမှန်ကိုသိတဲ့ဝိစာဉဏ်ဥနိုင်အောင်ကြိုးစားရပါတယ်ပြစ္ဆုတ်ပမာလက်ဥနေကြအမှန်မတည့်မှုအဝိစာကိုအမှန်သိတဲ့ဝိစာဉဏ်သာတကယ်ဥနိုင်သွားပြီဆိုရင်သမှုရိယချုပ်လို့ဒုက္ခချုပ်တဲ့နိရောဓတုံညာစခြင်းလူရင်းကိုတကယ်စားရောက်နိုင်မှာပါဒီနေရာမှာတတိထာမေအရေးကြီးတဲ့အချက်ကပထမပြောတဲ့လိုမျိုးဖောက်ပြန်ခံစားမှတ်တာဖြင့်တိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောအနေနဲ့မသိနိုင်သေးတဲ့တိမ်မွေ့တဲ့စိတ်တွေအများကြီးရှိနေပါသေးတယ်။တိမ်မွေ့တဲ့သဘောတွေအများကြီးကျန်နေပါသေးတယ်သဘောမပေါက်ထားဘူးဆိုရင်ဘာစိတ်မှမတွေ့တော့ဘူးဘာစိတ်မှမသိတော့ဘူးဆိုရင်ကိုပဲငါကိုရှိပြီးသားနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့မဉ္ဇဉ်ဖူဉ္ဇဉ်ဖြစ်ပေါ်နေပြီလို့အထင်မှားသွားတတ်ပါတယ်ဉာဏ်အောင်မှာသဘောခန္ဓာစိတ်သုံးသွားပြီလို့အထင်မှားသွားတတ်ပါတယ်ဒီကနေ့ကျတော့ဖြစ်လို့ဖြစ်မယ်တိမထမိသေးတဲ့တိမ်မှုတဲ့စိတ်တွေအများကြီးကျန်နေပါသေးတယ်။အဲဒါကြောင့်တစ်ဖက်ကလည်းညံအောင်မှာသဘောခန္ဓာကိုစိတ်သုံးအောင်ရှုထရသလိုတစ်ဖက်ကလည်းဖြစ်ဖြစ်ပြန်မယ်မသိနိုင်သေးတဲ့တိမ်မှုတဲ့စိတ်တွေကိုတတိထမိဖို့ဦးတည်နိုင်ရပါတယ်။ဖောက်ပြန်ခံစားမှတ်တာပြင်ပြင်တည်တတ်တဲ့ဘာဝလက္ခဏာရှိတဲ့သဘောအနေနဲ့တတိမထာမိသေးတဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုတတိထာမိဖို့ဦးတည်နိုင်ရတယ်လို့တစ်ဖက်ကလည်းဒီသဘောခန္ဓာကိုဒီစိတ်တွေကိုညံအောင်မှာစိတ်သုံးတဲ့အထိတနည်းအားဖြင့်ပြောရရင်မလျှော်တဲ့ရှိသဘောတွေမလျှော်တဲ့ရှိစိတ်တွေကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာကောင်ကိုအစစ်ဖြစ်ကြတဲ့ရှေ့စိတ်ဖြတ်ပြီးသားနောက်တော့ပေါ်ရရှိသဘောချုပ်ပြီးသားဆိုတဲ့အမှန်တရားကိုသိတဲ့ဝိဇ္ဇာဉာဏ်ဦးနိုင်တဲ့အထိကြိုးစားနိုင်ရပါတယ်ထပ်ပြီးပြောပြမယ်ဆိုရင်ဖောက်ပြန်ခံစားမှတ်ပြီးသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအနေနဲ့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေပေါ်မှာသဘောအနေနဲ့ဖြစ်ပြီးပြတ်မယ်ဒီရညာဖြစ်ဖို့ဥတည်နိုင်ရပါတယ်တစ်ဖက်ကကြတော့လေနောက်ဆက်ဖြစ်ကြရရှေ့စိတ်ဖြတ်ပြီးသားနောက်တော့ပေါ်ရရရှေ့တော့ချုပ်ပြီးသားဆိုတဲ့အမှန်ကိုဒီရညာဥနိုင်အောင်ကြိုးစားခြင်းအဖြစ်မရှိတဲ့ရှေ့စိတ်တွေမရှိတဲ့ရှေ့တဘောတွေကို
ชินิดีเดียวอัตมาดีเดียววิชาเก่าอ่ะอเมริกาวิชาเนี่ยอุ้งในตัวร้านเนี่ยทับใจเนี่ยเนี่ยเอามาทบกันนะชุบส่งตัวบาลีไหมหรือเนี่ยเอามาทบกันนะชุบส่งตัวอะไรที่เนี่ยเอามาทบกันนะสิ่งตรงตัวอะไรที่ไม่ใช่สิ่งทบกันเอาชินิดีเดียวอัตมาดีเดียววิชาเก่าอ่ะอเมริกาวิชาเนี่ยอุ้งในอ่ะอุดีนายาบาเร่ที่นักูราปังเสบีจิตเมสุยอาทุเทวิปัตนาเดียแลนจาวมาแล้วมิมิวตัวเพื่อนมาตัวอาเตลูลุยยาวเตจิตจะใช่ไหมแม่อุดีนายมาวะตัวนี้เนี่ยพี่พี่มันตีนายดีเลยตีไม่ได้เสียด้วยตีเรียนพี่ฟูอุดีนายาทะลุไม่เชื่อเลยเสียด้วยชีนี่ตีเรียนลูกเจ้ามาเนี่ยเอาวิชาเก่าอ่ะแม่ตีเรียนวิชาเนี่ยอุนายเดียดีเนี่ยเอามาตัวขนาดชุดสมิสิตรงตัวเรียดีพี่พี่เจ้าเนี่ยเขาสงสารเลยแต่พี่พี่เจ้าเนี่ยมันต้องฟังกูเล่นนายเจ้าแม่เนี่ยพูดเนี่ยพี่เจ้าที่อุดีนายาบาร์เลยแต่วันนี้เนี่ยเราไม่ช่วยนายเจ้าส่วนพี่พี่เจ้าแม่เลี้ยงมาไม่เอาแต่ลูกพี่พี่เจ้าที่ต้องฟังกูสงสารเลยแต่พี่พี่เจ้าที่你把头发给我理的，每年过年来骗来妈妈好地方。เกเรจารอเอียงส่วนไหนมีชีตาวชาวนายโยนาวนี่เลยเดียมายาไหนที่เบาลูกพาวส่วนไหนมีตาหน้าพาวเนี่ยเวนายโยนี่เลยเดียมายาไหนที่เบาทำให้ท้าวเป็นวิโรปเจ็บป่าเลยพี่พี่เจ๊เด็กพี่พี่เจ๊นี่เลยภาพยังไงสามารถทำยันติดใจได้ตัวแค่นักกูนายเองอันนี้สาธุการนะจ๊ะอเมริกาพี่ที่ตัวเรียวมาลุจเจนอร์ที่ตัวเรียวมันยืดเจนอร์ส่วนไหนเนี่ยเนี่ยพี่จะมาทำเลยแบบพี่จะได้ไปตัวแบบกูเลยเลยมันเนี่ยพูดเนี่ยพี่นายมาวะถ้าเกิดลุงยังสิไม่ส่งละมูอัศกะที่เก็บชีวิตเพียงนี้ได้ตัวแค่ไหนไม่ใช่แม้เพียงแม้ตีเจียมเพียงเนี่ยนี่ส่วนไหนอะไรวะที่ตัวแค่ไหนเนี่ยเอามาสิตัวอาชูเจียมเพียงส่งละปีตามเพียงสี่ยามาวะที่ตัวแค่ไหนเนี่ยเอามาสิตัวมาตัวอาทิตย์จะจังตาสุบีดานเนี่ยไม่เป็นนายดีราบะแล้วตัวพี่กฤษชิตวัชบีดาแล้วสิพี่กฤษชิตจะบีดาสุริอเมริกาเนี่ยอุนายตัววิสุยเนี่ยเอามาตัวแค่นาชิสุมีเนี่ยเอามาตัวแค่นาสิตรงตัวตะลุยี่เจ้ามือเร็วเลยสมิดาพี่ตัวสีว่าไหมเอรามาเลยต้องมุ่งยาชโลตัวกาชโลเจนี่เราต้องยาสายเชนลูจิงโอที่เกิดสายยาวไหนบาลีไหม
ချုပ်ပြောမယ်ဆိုရင်တော့ဒီလမ်းစဉ်မှာအဓိကသိထားရမယ်အချက်နှစ်ချက်ရှိပါတယ်ပထမတစ်ခုကတော့ဒီလိုသဘောအနေနဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့သိမှုတဲ့စိတ်တွေကိုသတိထားမိဖို့ဦးတည်နိုင်ရပါတယ်နောက်တစ်ချက်ကတော့နာစိဖြစ်ကြရရှေ့စိတ်ပြတ်ပြီးသားနာတိဘော်ရရှေ့တိချုပ်ပြီးသားဆိုတဲ့အမှန်ကိုသိခြင်းအဖြစ်ပြစ်စုံမှာအမြဲတမ်းလက်ဦးနေကြ။နောက်စီဖြစ်နေပါလျက်နဲ့မရှိတဲ့ရှိစိတ်ကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာကောင်ကို။နောက်စီဖြစ်ကြတဲ့ရှိစိတ်ပြတ်ပြီးသား။နောက်တော့ပေါ်တဲ့ရှိသူကိုချုပ်ပြီးသားဆိုတဲ့အမှန်ကိုသိတဲ့ဝိဇ္ဇာဉာဏ်။ဦးနိုင်ရမှာပါ။တနည်းအားဖြင့်ပြောရရင်ဉာဏ်အမှသဘောခန္ဓာစိတ်သုံးတဲ့အထိရှုနိုင်ရမှာပါညာမှာဒီသဘောခန္ဓာစိတ်သုံးမသွားသေးဘူးဆိုတာနောက်သဘောခန္ဓာဖြစ်နေပါလျက်နဲ့မရှုတဲ့ရှိသဘောခန္ဓာကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပြစ်စုံပန်စိတ်မှာလက်ဦးနေသေးလို့ပါပဲဒီကတော့နောက်ဆက်ဖြစ်ကြတဲ့ရှိစိတ်ကပြတ်ပြီးသားပါနာသဘောခန္ဓာပေါ်ကလေးကရှိသဘောခန္ဓာကချုပ်ပြီးသားပါဒီနာစိဖြစ်ကြတဲ့ရှိစိဖြစ်ပြီးသားနာသဘောခန္ဓာပေါ်ကလေးရှိသဘောခန္ဓာချုပ်ပြီးသားဆိုတဲ့အမှန်ကိုသိတဲ့ဉာဏ်ဥနိုင်လာတာနဲ့အမြမရှိတဲ့ရှိစိကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာကောင်ကိုအမှန်တည်းတဲ့ဝိဇ္ဇာဉာဏ်တကယ်လက်တွေ့မှာဥနိုင်သွားပြီဆိုရင်ညာအမလေးသဘောခန္ဓာစိတ်သုံးသွားပါတယ်ချုပ်ဆုံးသွားပါတယ်ညာအမသဘောခန္ဓာစိတ်သုံးသွားတာနဲ့တပြိုင်နက်ညစ်တွေ့မှုတွေကိုလည်းဆွန်ပြီးသားဖြစ်သွားပါတယ်အဲဒါကြောင့်လည်းသမုဒ္ဒါချုပ်လို့ဒုက္ခချုပ်တဲ့ညောရာတုံညာဆက်ခြင်းလူချင်းကိုတကယ်ဆက်ရောက်သွားတာပါတတိယပြပြရရင်ဖြစ်ပြီးဖြစ်တဲ့စိတ်စစ်တသိယသဘောကိုဆုံးခွာတဲ့မဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မညံ့ဖူးညံတကယ်ဖြစ်နိုင်သွားတာပါဒီသဘောတရားနှစ်ခုကိုဒါညံနေမှတကယ်ရှင်းထားမယ်ဆိုရင်အာထုတ္တတရားကလိုရင်းမရမချင်းဘယ်တော့မှရက်တက်မသွားတော့ပါဘူးဒီလမ်းကြောင်းကနေလေလူရင်မရမချင်းတွေးဖဲသွားမှာမဟုတ်တော့ပါဘူးဒီသဘောတရားတွေကိုညာနဲ့မရိပ်မိသေးတဲ့အတွက်ကြောင့်ဒါအမျိုးမျိုးလမ်းလွဲတွေလမ်းမတွေရောက်သွားကြတယ်လို့ကိုပါကိုလူရင်ရောက်ပြီလို့အထင်မှားပြီးရက်တန့်သွားကြပါတယ်လူပြင်းမှန်တတိမထမိသေးတဲ့တိမ်မှုတဲ့သဘောတွေအများကြီးရှိနေသေးတယ်ဆိုတာရှိမိသွားရင်ကိုပဲအာထုတ္တတရားကလူရင်းမရောက်မချင်းရက်တက်မသွားတော့ပါဘူးနောက်တစ်ဖက်ကကြာလေသဘောခန္ဓာညာအောက်မှာစိတ်သုံးမသွားသေးဘူးဆိုတာမရှိတဲ့ရှိသဘောခန္ဓာတွေမရှိတဲ့ရှိစိတ်တွေကိုရှိနေသေးတယ်လို့အထင်မှားနေတဲ့အဝိဇ္ဇာပြစ်စုံပန်စိတ်မှာလက်ဦးနေသေးလို့ဆိုတာကိုသဘောပေါက်ထားရင်လေအမြဲတမ်းလက်ဦးနေကြပြစ်စုံပံမှာအမြဲတမ်းလက်ဦးနေကြအမှန်မသိမှုအဝိဇ္ဇာကောင်ကိုအမှန်တည်းတဲ့ဝိဇ္ဇာညံ့ဦးနိုင်ဖို့လူရင်းရောက်တဲ့အထိဦးတည်နိုင်ပါလိမ့်မယ်မရှိတဲ့ရှိစိတ်တွေကိုအရှိပြန်ယူပြီးမှမရှိမပြန်မသိတာထက်ဆိုင်နောက်ဆက်ဖြစ်ကြတဲ့ရှိစိတ်ပြတ်ပြီးသားနောက်တော့ပေါ်ကြတဲ့ရှိသောချုပ်ပြီးသားဆိုတဲ့အမှန်ကိုသိတဲ့ညံ့ဦးနိုင်အောင်ကြိုးစားမှာပါမရှိတဲ့ရှိစိတ်တွေမရှိတဲ့ရှိသဘောခန္ဓာတွေကိုအရှိပြတ်မယူပဲမရှိတော့မှပြတ်မယ်တည်တဲ့ညံ့ဦးနိုင်အောင်ကြိုးစားမှာပါအဲ့တော့မှသာသမုဒယချုပ်လို့ဒုက္ခချုပ်တဲ့နေရတာတုံညာဆိုင်ခြင်းလူရှင်ကိုတကယ်ဆက်ရောက်နိုင်မှာပါ
ြစ်ပြီးပြတ်တဲ့စိတ်ဆက်တဲ့သဘောဆုံးခွာတဲ့မဖြစ်မပြတ်တဲ့ငါကိုရှိပြီးသားနိဗ္ဗာန်သဘောပတ်ကိုလှည့်နိုင်တဲ့မညက်ဘူးညက်တကယ်ဖြစ်ပေါ်နိုင်မှာပါပြေပါပြီကုသိုလ်ကောင်းမှုအဆုစုအတွက်အများပေးဝေပါမယ်ကျွန်ုပ်တို့သည်တခုတည်းသောချမ်းသာအစ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူး၍ယခုချိန်တည်းပြုလုပ်ခဲ့သမျှဒါနာကုသိုလ်စောင့်တည်ခဲ့သမျှတိလကုသိုလ်ပွားများအားထုတ်ခဲ့သမျှသမထဝိပဿနာကုသိုလ်ဤကုသိုလ်ကောင်းမှုအလုံးတို့နှင့်တကွာယနေ့ပြုလုပ်သမျှကုသိုလ်ကောင်းမှုအလုံးတို့ဤအဖို့ပါကကိုတဏိတာစွန်းနှင်တဏိတာရည်မိအလူရှင်များဖြစ်ကြသောဥသိမ့်ဦးတော်ဆန်းဆန်းနွယ်မိသားစုနှင်ပတ္တသမ ्या အာလောမော်ဝီရိတ်တာခွဲအတွက်အာယုံဆုံးအလူရှင်ဖြစ်သောကွယ်လွန်သူမိဘများအားရည်စူး၍ထောက်တာမုံမုံရည်မိသားစုနှင့်ပတ္တသမ ्या အာလောနေဆုံးအလူရှင်ဖြစ်သောမဲဤဤခိုင်မိသားစုနှင့်ပတ္တသမ ्या အာလောထက်ဆောင်အလူရှင်များဖြစ်သောကိုစီသူဖြိုးအောင်မဆုတိရီလွင်မိသားစုနဲ့ပတ္တသမ ्या အလုံးတို့နဲ့တကွ32ဘုံသားအလုံးတို့အားအမြပေးဝေပါကုန်၏ကျွန်ုပ်တို့နဲ့ထထုထမြာရရှိ၍ဝမ်းမြဝမ်းသာဓာတုခေါ်ဆိုနိုင်ကြပါစေဓာတုခေါ်ဆိုနိုင်ကြပါစေ